ကျွန်တော်တို့ပြောရင်နက်ကအမှန်တိုင်းပြောရင်တော့ဟိုမင်းပြင်းမင်းနံတင့်ပြီးတော့သူကအသက်ခံရတာလေဒါဘလူးဝေးဗ်အစိမ့်သေးဟိုလူဝိန်းနားလောက်ပြောတာတရေပေါ့အဲဒါပေမဲ့နက်ဆိုတာတကယ်ရှိစက်သမားကြီးဆိုတဲ့ယုံသားမစားရအောင်ယုံအကောင်လေးလေဇက်ယုံနဲ့ဟိုကြက်တွေမသွင်းရအောင်ခွေးတွေမသွင်းရအောင်ဘာဖြစ်တော့ငွေနံဖြစ်တဲ့အတွက်ကြောင့်အဲ့ဒါမျိုးမလုပ်ရအောင်လိန်မဆက်ဆံရအောင်ဇက်ထဲမှာဆိုလို့ရှိရင်ညာစီးမှာဆိုရင်ယောက်ျားလေးတွေလူလူတွေပဲနေရတယ်အဲဘယ်ဘက်ချမ်းပါဆိုရင် main ကလေးတွေအိမ်နောက်တယ်နေအဲအဲ့အမျိုးတွေအရန်ကိုအရေးကြီးတယ်ဗောနအဲ့အမျိုးတွေအယူဆတွေအများကြီးရှိပါတယ်အကမ်ဘီယာအဲ့အမျိုးရှိတယ်ဗျာကျွန်တော်ကိုယ်တိုင်ဂမ်ဘီယာရဲ့ဟောကျွန်တော်ယုံကြည်တယ်ဘီဒင်းတွေမှာလည်းကျွန်တော်ရှုံးနေဘာဖြစ်လို့လဲမသိဇက်တမားမို့လို့လားသိဘူးနော်အဲ့ဒါလေးတွေကတခါတည်းကြက်လို့ရှိရင်တိုက်ဆိုင်မှုလေးတွေရှိတယ်ဂမ်ဘီယာပညာမှာမရှိဘူးဆိုလို့ရှိရင်အခုကမှလည်းမရှိဘူးလေဟိုတို့เนี่ยဒီဂမ်ဘီယာပညာဆိုတာရှိခဲ့လို့အခုတည်းဒီဒီဒါဆိုမြန်မာတွေမှာဂမ်ဘီယာပညာရှိတယ်လောကီပညာရှိတယ်ဝိဇ္ဇာပညာဆိုတာရှိကြတယ်လေတကယ်တမ်းလဲဇော်ကြီးတွေရှိတယ်ဂမ်ဘီယာဟောပါလဲဟိုထွက်ရပေါက်တွေရှိကြတယ်ဒါမျိုးတွေတကယ်ရှိပါတယ်ရှိလို့တော်ဒီဂမ်ဘီယာပညာကိုမရှိဘူးလို့ပြောလို့ကိုမရပါဘူးเนาะတချို့ကယုံကြည်သူတွေရှိလို့မယုံကြည်တဲ့လူတွေရှိတယ်ဒါမယုံကြည်တဲ့လူကတော့ဒါသူတို့ရဲ့ခံယူချက်ပေါ့ခံယူချက်ပေါ့เนาะဒါဂမ်ဘီယာအလကားပါလူတွေလက်တွေ့ကိုသူတွေပိုစိတ်ဝင်စားကြတယ်မမြင်တဲ့အရာကိုသူတို့ကစိတ်ဝင်စားကြတယ်ဒီဥစားဖြစ်နိုင်မှာမလားမမြင်တဲ့အရာကိုစိတ်ဝင်စားဖို့ဆိုရင်ကျွန်တော်တို့ခုကျွန်တော်တို့ရှူနေတဲ့လူကိုကျွန်တော်မြင်မှမမြင်တာလေနော်လက်ညှိုးကင်လို့လည်းမပြောဆိုအဲ့ဒါမရှိလို့ပြောလို့မရအဲ့တော့ဂမ်ဘီယာပညာဆိုတာလည်းမရှိလို့ပြောလို့မရဟိုတော့တမန်ချားဆိုတာလည်းမရှိလို့ပြောလို့မရတမန်ချားဆိုတာဂမ်ဘီယာချားကျွန်တော်ချားနေတော့လူကနေချားဖြစ်သွားတာမရှိလို့ပြောတကယ်ရှိခဲ့ပါဟိုလက်ညှိုးထိုးပြလို့မျက်မြင်တက်တည်ရဲ့လို့ပြလို့မရလို့မရှိဘူးဆိုပြီးမယုံကြည်လို့မရဘူးရှိပါတယ်အဲ့တော့ကြောင့်ဟိုမယုံကြည်သောသူများအတွက်လည်းပေါ့နော်ဒါအယူဟိုပေါ့နော်ဒီအပြစ်ပြောနေမယ်စာတွင်းနေမယ်စာဒီလိုပဲနေပေးပါလို့ပြောချင်ပါတယ်နော်အကျွန်တော်တော့ယုံကြည်သူတွေမှပါတယ်လေနော်အဲ့တော့အဲဂမ်ဘီယာပညာတကယ်ရှိပါတယ်နော်ဒါလောကီပညာတကယ်ရှိပါတယ်ဝိဇ္ဇာပညာဆိုတာတကယ်ရှိပါတယ်ထွက်ရပေါက်ပညာဆိုတာတကယ်ရှိပါတယ်တကယ်လည်းထွက်ရပေါက်တွေရှိပါတယ်နော်ဒါပေမဲ့ကျွန်တော်တို့ဒီဗုဒ္ဓဘာသာအယူဆနဲ့ဆုံနေဆိုရင်တော့အဲဒါကတော့တလန်းစီသွားတယ်ပေါ့နော်ဒါပေမဲ့တယောက်နေ့တယောက်ယူဆချက်ဆိုတာရှိကြပါနော်နားလည်းပြကြပါဟုတ်ရှိတာပေါ့ဘာလဲဆိုတော့ကျွန်တော်တို့ကနေနေဝင်ပူးတာတို့ကျွန်တော်တို့အပေါ်မှာတောင်ယုံမင်းတော်ကတောင်ယုံတော်ကနေကျွန်တော်တို့အပေါ်မှာကနေတော့တူးဆော်တော့အောက်ထပူးရအဲအဲ့လိုမျိုးတွေရှိတယ်ကျွန်တော်အကြောင်းပြောတော့ဂမ်ဘီယာပညာဟိုနက်ဆိုတာကျွန်တော်တို့ပြောနက်ကအမှန်တိုင်းပြောရင်တော့ဟိုမင်းပြင်းမင်းနံတင့်ပြီးတော့သူကအသက်ခံရတာလေဒါဘလူးဝေးဗ်အစိမ့်သေးဟိုလူဝိန်းနားလောက်ပြောတာတရေပေါ့အဲဒါပေမဲ့နက်ဆိုတာတကယ်ရှိတယ်မရှိတကယ်ရှိလို့တကယ်ဝင်ဒါပေမဲ့သူတို့ကတော့ခဏဝင်တာပေါ့ဒါပြင်မာလို့ဆိုတာတချက်ဝင်ပြီးတော့ဒါကတော့အလှကကြတာပေါ့နော်ဒါပေမဲ့နတ်ဆိုတာတကယ်ရှိပါတယ်ကျွန်တော်တို့ဇက်မှာဆိုတာလမိုင်းနတ်ဆိုတာရှိပါတယ်ပွဲစပွဲလေပွဲစုံအရေးကြီးပါတယ်ကျွန်တော်တို့ကဟိုဗုဒ္ဓဘာသာဖြစ်တဲ့အတွက်ကြောင့်ဟိုဒီဖျားကိုကိုယ်ကြွတာတမျိုးဒီနတ်ကိုကြောက်တယ်ကျွန်တော်တို့ကယုံကြည်မှုပေါ်မှုပြီးတော့ကျွန်တော်တို့တွားတာကိုကျွန်တော်ဇက်မှာဆိုတဲ့အဲ့တိုင်းပဲဇက်သေးကိုကျွန်တော်ဇက်တော့သတ္တမားဆိုတဲ့ယုံသားမစားရအောင်ယုံအကောင်လေးလေဘာဖြစ်လို့ဆိုတော့ယုံသားကျွန်တော်ကဇက်ယုံထဲမှာအလုတော့ရတဲ့အတွက်အဲယုံသားစားလို့မရအောင်အဲဇက်တူသားစားလို့မရအောင်ဆိုတဲ့ပုံစံမျိုးယုံသားစားလို့ဟိုဇက်ယုံထဲကိုကြက်တွေမသွင်းရအောင်ခွေးတွေမသွင်းရအောင်ဘာဖြစ်လို့ငွေနံဖြစ်တဲ့အတွက်ကြောင့်အဲ့ဒါမျိုးမလုပ်ရအောင်တော့လိန်မဆက်ဆံရအောင်ဇက်ထဲမှာဆိုလို့ရှိရင်ညာစီးမှာဆိုရင်ယောက်ျားလေးတွေလူလူတွေပဲနေရတယ်အဲဘယ်ဘက်ချမ်းမှာဆိုရင် main ကလေးတွေအိမ်နောက်တယ်နေအဲအဲ့ဒါမျိုးတွေအရန်ကိုအရေးကြီးတယ်ဘာလို့အဲ့ဒါမျိုးတွေအယူဆတွေအများကြီးရှိပါတယ်ဒါပေမဲ့ဇက်မှာဆိုလို့ရှိရင်အဲ့တိုင်းပဲကျွန်တော်တို့ဟိုတေယုန်လေးတောင်လိန်ဆက်ဆံခြင်းမပြုတ်တော့ဘာတဲ့မှာလက်တိတ်တယ်ပေါ့အဲအဲ့လိုမျိုးလေးတွေပေါ့အယူဆလေးကျွန်တော်တို့လူလောက်တာမဟုတ်တကယ်နဲ့ဖြစ်ခဲ့လို့ဒါလည်းဒါတွေအခုတည်းတည်းကိုရှိနေတာပေါ့နော်အဲ့ဒါကိုကျွန်တော်တို့ကမယုံကြည်လို့မရဘူးအဲ့ဒါလေးတွေတော့ဟိုရှိပါဟုတ်ကဲ့ဒီမှာဝါဝါထားလို့ရတယ်ဒီနေ့တင်းလေးပေါ့နော်ဆက်ပါသူကဟာရှိတယ်လို့အဲ့ဒီမျိုးလေးကိုထားကြရင်ဘယ်မှာ error လေးကိုမထင်တာလေးကိုจုံခဲ့တာဗောဗျာဘာလဲဆိုတော့ကျွန်တော်တောင်ไอ้คนน่ะตองมุ้งมี้หนองกะဆိုတော့ကျွန်တော်ညီนูนูลาပြင်းเนี่ยကျွန်တော်เนี่ยตองมุ้งมี้น่ะบากะกะကျွန်တော်อโกเนียนနေတယ်ตัวညီเนียนနေတယ်ตัวบาလဲဆိုတော့ तू บาผิดตาလဲဆိုတော့ตองมุ้งมี้น่ะมาตัวอํานาญပြောกะลาหลูမျိုးလေตัววัดตาမซาวကျွန်တော်เนี่ยวัดตาซาหาไอ้เนี่ยตัวอเปลี่ยนมาซาหายုံแท้มาไม่ซาวဗောကျွန်တော်ซ้ํามาဆိုတော့อะไรวัดตาวัดตาเมตาลงอ่ะซาไปไม่ရှိဘူးตัวไอ้นี่กะเมนี่มาตัววัดตาอเปลี่ยนนี่ยုံแท้มาไม่ซาวตัวอเปลี่ยนมาซาเสร็จอ่ะบะลุตัวลุไล่ตาနပားသွားမှလေကြသူနဲ့ကျွန်တော်လေဒီလိုဂျုံးထိုးတဲ့နေရာခါတိုင်းသူလုံနေကြဘာမှမဖြစ်ဘူးတော့တဲ့အဲ့သူဝတ်သားဆိုင်နေမှာသူဂျုံးထိုးတာအဲ့ပေါက်ရကြီးအရှို့တွားကြတယ်မျက်နှာကြီးကြီးဖောင်းသွားပြီပေါ့နော်ဒါကဟိုအဲ့ဒါကြောင့်လေပြောလို့ရသူဒါဟိုအခက်မသိလို့လေပြောလို့ရမျိုးစုံတွေးတယ်ဒါပေမဲ့ကျွန်တော်တို့အတွေ့ရတာဒီလိုတွေးတယ်အဲဒါသူဒီလိုစသူ့မင်းမင်းပေါက်လို့ခါတိုင်းလုံကြ
ตัวนี้เนี่ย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 ตัวนี้
င်ဒီအာကမင်းကောင်ဇလန်တွေမှာကျွန်တော်ပထမဆုံးဒီရုပ်ရှင်ဇလန်တွေလောကောက်ပြန်လဲခြေချတာပါအားပေးပါလေပထမစီးမှာတော့ကျွန်တော်ဒီဧည့်သည်အထူးဧည့်သည်တူဆောင်နေတဲ့ပါဝင်ဖြစ်ပါတယ်အဲဒီရဲ့ second မင်းသားလေးရဲ့ကျွန်တော်မင်းသားဒီအဲ့မင်းသားလေးရဲ့ငယ်ဘဝငယ်ဘဝရဲ့သူ့ရဲ့အဖေအနေနဲ့ကျွန်တော်တူဆောင်ပါပါ character တစ်ခုနေနဲ့တော့ကျွန်တော်ပါဝင်ထားပါတယ်အားပေးပါအောင်နောက်ဒုတိယစီးကြမှာကျွန်တော်တောက်လျှောက်ဇက်တိုက်ပါဝင်မယ်အဲ့တော့အာကမင်းကောင်ဆိုတဲ့နာမည်လေးအတိုင်းအာကယောက်ျားပေါ့ဗျာအမှန်တမ်းပြောကျွန်တော်ဇက်မှာပြောအာကဖြစ်သွားမယ်ဇလန်တွေကြီးဆိုတာပြောချင်ပါတယ်ဟောဒီက social media နေတဲ့ဟို mission interview MCU တွေသူပဲကျေးဇူးတင်လို့เนาะ media တွေအားလုံးလည်းသူပဲကျေးဇူးတင်ပါတယ်အားပေးပါအရင်ကောင်းမဲ့ဇလန်တစ်ခုပြောချင်ပါတယ်ကျေးဇူးပါဟုတ်ကဲ့ပါ